နေတကွက်ကနေဝင်ငွေနှစ်ထပ်ရစေမဲ့နီလန်9ခုစိုက်ပျိုးရေးနဲ့တစ်တော်ပေါင်းဆက်စနစ် AGRO FORESTRI Agroforestry ဝင်ငွေပွားများစေမဲ့နီလန်3ခုနေအောင်ကြီးလိုအပ်မှုလိုက်အပင်အနေနဲ့တွဲဖက်စိုက်ပျိုးတာနှစ်ရှည်ပင်တွေကိုရေရှည်ဝင်ငွေတက်ဆိုင်မယ်အောက်မှာကော်ဖီလိုအရိတ်ခံပင်တွေကိုနှစ်စဉ်ဝင်ငွေတက်ဆိုင်မယ်အဲ့ဒီအောက်ဆုံးမှာနှစ်တူသီးနှံနဲ့ဟင်းသီးရွက်တွေကိုရာသီလိုက်ဝင်ငွေရဖို့တက်ဆိုင်သွားပါမယ်မွေးမြူရေးနဲ့ပေါင်းစပ်တာတရိတ်ဆန်အစာအဖြစ်အသုံးချနိုင်မဲ့ပင်တွေစိုက်ပေးပါဒါဆိုရင်တရိတ်ဆန်အစာကိုတက်တာလို့တရိတ်ဆန်ကြီးကစိုက်ခင်းတွေတဘာဝမျိုးစားဖြစ်မှာပါအပင်ကြီးဒါမှမဟုတ်သီးနှံပင်ပတ်လက်စိုက်ထားတဲ့ငါးကန်အပင်အမြင့်တွေကကံမောင်မိသားကိုရေတိုက်စားတာကနေကာကွယ်ပေးမှာဖြစ်သလိုတစ်စီတွေကငါးစာဖြစ်မယ်ဒါမှမဟုတ်ရေမော်တွေများလာဖို့အတွက်အထောက်အကူရမယ်သီးနှံကနေပြင်ငါးရောင်းချတာတွေမှာဝင်ငွေထပ်ရမှာပါလေယာကိုအကာအကွယ်ပေးမယ်စနစ်လေးခုခြံစည်းကိုတစ်လျှောက်စိုက်ပျိုးခြင်းဝါတရက်မကြီးတမာတို့နဲ့စီယူကပါနယ်နမိတ်တတ်မှပြီးဖြစ်သလိုထင်းလင်းရမှာပါလေကပင်စိုက်ပျိုးခြင်းအကြီးမြန်တဲ့ပင်တွေကိုအတားအဆီးဆွဲတန်းစီဆိုင်ပါလေပြင်းနှံကြောင့်သီးနှံတွေမပျက်စီးအောင်နဲ့နေဘူးချိန်ကြောင့်ရေငွေ့ပြန်တာကနေကာကွယ်ပေးသွားမှာပါလမ်းကြားသီးနှံစိုက်ပျိုးခြင်းတစ်ပင်နှံတွေကြမှာနှစ်တူသီးနှံစိုက်ပါမီဇီလွာကိုအားဖြစ်ရရောက်တယ်လို့သီးနှံထွက်တိုးစေမှာပါခြံဝင်းတွင်ရောနှောစိုက်ပျိုးခြင်းအပင်ကြီးသီးနှံနဲ့ဟင်းသီးရွက်ကိုရောနှောစိုက်ပေးပါမိသားစုနေ့စဉ်စားဖို့အတွက်ဖူလုံရုံမကဘူရှန်တာကိုရောင်းချရနေအပေါ်ငွေရနိုင်မှာပါ